ဟုတ်တယ်အဲ့တော့ဒီကကျတော့သမီးကဆရာလေးကိုကတော့ပြရသည်ဟုတ်ပြီဆရာကိုပြင်ခန်းနဲ့ကတော့ရပါတယ်ကိုမထရဲ့ဟုတ်ရဲရွာကိုတော့တက်ထားတဲ့ကတော့ရတယ်ပေါ့ရှင်ဒါကြောင့်မလို့သမီးရင်ဆရာများကိုဒီနေရာကနေကတော့ပြရသည်ဆရာငါဦးကတော့သမီးရင်နံပါတ်၁ဆရာမင်းမကြီးမင်းမကြီးကရဲသားနေတော့ခင်ထွေးရင်ရှင့်ဟုတ်တယ်သမီးတို့ကမျိုးနယ်ရိုးနယ်ပါရှင့်အညီမင်းသမီးတွေသူညီမလေးလည်းမျိ
မဖြစ်တဲ့တီဗီမင်းသမီးဆန်းဆန်းမော်ပါရှင်။တတိယကသမီးရဲ့မိမကြီးဖြစ်တယ်။အမေကြီးနိုင်ငံကျော်တန်လျာဒေါက်တာတင်မြင့်ပါရှင်။ဟုတ်တယ်။နံပါတ်၄ကသမီးရဲ့ဒေါက်တာဖြစ်တယ်။၄တန်ရှင်အန်တီဆန်းဆန်းကျော်ပါရှင်။နမကသမီးရေတော်တော်ဖြစ်တယ်မြတ်ဝတီစံတော်မိုးတို့ဖြစ်ကြပါတယ်တဲ့ဟာနေဆရာဟုတ်တယ်ငါဆရာနဲ့မတူရခပြဆရာဘူးလို့ငါဆရာပျော်ဝယ်ကနွားကွေးထုတဲ့အောင်ဘူးအောင်ဘူးစီလားအောင်ဘူးပါတရားလားအမအောင်ဘူးတယ်အောင်ဘူးစီလားအောင်ဘူးတယ်အမဒီကောညံ့တော့မရစမ Sorry နွားကွေးကျွန်တော်ဆရာပြောကြပါအောင်ဘူးဆိုတော့ကျွန်တော်ဆရာပဲသူကသူကနွားကွေးထုတာပေါ့ရာကျွန်တော်ဆရာအခုတော့ဘာလို့မလဲကျွန်တော်မသိဘူးကမ္ဘာတည်းအခုဆိုမဲ့ချင်းလင်းကအမေလီပါတီတော်မြတ်ရဲ့တချင်းတပုတ်ပါလေစွန့်တော်ကတမိဆိုသွားတဲ့ခစ်တချင်းနဲ့တော့မတူပါဘူးရှင်အခုဆိုမဲ့တချင်းကလက်ရည်တည်းနည်းနဲ့ရှေ့ကတက်ဖို့လို့ချစ်ကြရအောင်ပေါ့ရှင်ဟုတ်ပြီဗျာကဲချစ်ကြရအောင်ဟေးတကယ်ကြီးဟေးနော်မောင်လေးအဲ့တော့ပတ်တူးပြိန်တော်ဆိုတာလေးနဲ့နော်မတူးထမိန်ပေါင်ပတ်တူးပြိန်တော်ဒီတော့လည်းနားမလို့နားဝင်းချုံနေလားသမီးမေရရှင်မင်းသမီးကြီးအမေကြီးကတော့တက်ကြီးပြီရှင်သမီးမေကြီး90ကျော်နေပြီဒါပေမဲ့ဝါသနာကြီးတော့ခုချိန်ကြီးစူချင်ကကြလားဟုတ်တယ်ဟုတ်တယ်အဲ့တော့မေမေကြီးကိုကြောက်တဲ့အနေနဲ့ပတ်တူးပြိန်တော်ဆိုတာလေးနဲ့ခြေစုံလက်စုံလေးကြီးလို့ကကြည့်ရအောင်ရှင်ခြေစုံလက်စုံလေးဟုတ်ဘူးအဲ့တော့နံပါတ်၄ကသမီးရဲ့မိကြီးကိုကြောက်လိုက်တာဟုတ်ပြီနံပါတ်၄ကသမီးရဲ့မိမေနဲ့တီမီမင်းသမီးဆန်းဆန်းပေါ့လေမိမေကတော့သမီးတို့အနေဘက်မှာတော့နာမည်ကြီးတာပေါ့ဟုတ်တယ်မိမေကဝဝတုတ်တုတ်ခန့်ခန့်ကြီးရှင်သမီးမေကတော့ဘလို့ကတယ်မှတ်တာဘလို့ကသူကတင်ကိုဦးစားပေးကြတယ်ဟုတ်ပြီဗျာသမီးကိုပြောပါတယ်သမီးနဲ့မင်းသမီးမကမယ်ဆိုတော့ငါသမီးတယ်ဖေမနှမျောနေတော့ဟုတ်တယ်ဒီဘက်ကကြည်ထိုးထိုးဒီဘက်ကလရဆန်းဆန်းပြစ်လိုက်အဲ့တော့တင်လေးကိုလှုပ်ပြီးကရညလုံးလေးကလေဟိုမလရရုံပဲအေးညလုံးလေးကလေအငိမ့်အားပေးတာကာလာသားပြိတက်ရှိတယ်တဲ့ဟုတ်တယ်အဲ့တော့ဟိုဘက်တော့ဒီဘက်တော့တန်ခါးစီပေါ်မှာအငိမ့်အားပေးတဲ့ကာလာသားပြိတက်လေးတွေကိုညလုံးလေးကအငိမ့်မင်းသမီးဆိုတော့ကြာလေးကလည်းပြစ်တက်ရသေးတာတဲ့ဟုတ်တယ်နော်ဒါဘယ်လိုပြစ်မှာညလုံးကြာပြစ်မှာပေါ့ဟုတ်လားညလုံးလေးကကြာလေးကပြစ်တင်လေးကိုလှုပ်ပြီးတော့ဒီလိုပြစ်လိုက်ရော့အဲ့ဒါချွတ်ပေါက်လေလားဒုတိယလေးကဘတ်ဘတ်ဒီမောင်မေးဘလို့တွတ်ချစ်ဘလို့တွတ်ချစ်အဲ့လားလေးငါကြိုက်တာနော်အဲ့ဒါဒီကွက်မှာငါအဲ့ကွက်ကြဲဆုံးပဲအဲ့ကွက်အဲ့ကွက်ကတင်လေးကိုလို့မျက်လုံးလေးကကြာလေးကပြည်ပြီးကမှာဟုတ်လားအခုဆိုမဲ့တဲ့ချင်းကလက်ရည်တပင်းလေးဆိုတော့အေးတယ်နော်အေးတာပေါ့အဲ့တဲ့ချင်းကြီးဆိုတော့ပြိတ္တကအိတ်ချင်တာရှင်အငိမ့်ထုတ်တာမှာ71ခွန်72မှာထုတ်တာလေ71မှာအဲ့တော့မင်းသမီးကဒါတွေစိုးကနေတော့အိတ်ချင်တာအဲ့တော့ဟိုခင်တဲ့ချင်းလေးဆိုလိုက်ရအောင်ဒီချင်းတော့ဟိုတဲ့ချင်းလေးနေဒီချင်းတော့အခုခင်စားတဲ့ချင်းလေးအောက်တယ်လားမင်းချင်းလက်ကိုရောင်းဝရမတူလေးနော်မမေလို့လည်းကောင်းရမချယ်ရီကင်းကောင်းရမရွာရဲဘုဆီကိုတန်ရီကိုပြဲချက်တွေ့တော့တဲ့နမေစကားတည်းလေးတလားချင်းရဲ့အကောတို့ရရရီပန်းနေတဲ့ချင်းချင်းတားနေနေကမသိနေစပယောက်ခဘာညာရီကုန်ရီပြီအဲ့ဒီချစ်ဆိုကမောတယ်မောတယ်ဆက်မဆိုတော့ဟာ
Paya le lo, wah, tapi orang gubir orang mana nenek jenora niya, sura masura. Ada jisoma. Tapi dia biar biar, dia sura sura sura. Saya ni nak, saya dia lo boleh bau lo, elo. Wih, yang mana ni? Tapi ni memang kau tu luli. Di luli kalau ni luli kalau cari kalau di luli di luka biar si. Kau biar. Aku dah lama ni dah luli nak. Sa. Tanya dulu. Ini memang ni. Jual ini dia. No, eh, dah ini. Minta minga, super ni dah.
Tapi macam kami kalau nali ni, weh, weh video kare. Habi. Mena rochi ni, mena tu lah ciri kau mah, mena kau mah. Habi. Mena macam jadu kami ni. Tapi lu nak kami kalau nak bosi. Habi. Kami kalau nak ni ni, aku kerja apa ni? Ada ciri dah kau. Alah. Ini apa? Ziva atau apa? Eh. Wajib ya pada ni, cima tu atau ni tu. Mau mah jauh aino. Atu mah video. Eh, dah lini, tapi ni, jodoh kau kerap ya ni. Tazu mama. ที่ข้าจะง้ออุ้งเนี่ยแต่ไม่เห็นจะรอมาไหมเนี่ยวันนี้แสนน้ำมูเลยจีเจ้าอุ้ยแสนน้ำน้ำมูอ่ะตาโตสิเนาะแสนน้ำมูอ่ะตาโตสิเนาะตาไม่เลยตาไม่สวยจะมีจ้าวนี่ก็นำแต่ไม่เนี่ยทุ่งจีลาไม่ละตัวเราไม่เมล็ดบ่เนาะตาไม่เลยยังสู้เลยสิทำไมไม่ก็จะอีมาจะมาเกาหลีตัวก็เล็กเล็กกูอุ้งจะไปกับเป็นเรื่องไม่เนาะดูสิเล็กกับประเภทปูดูประเภทปูดูประเภทปูดูปูดู ประเภทปูดูประเภทปูดูประเภทปูดูปูดูนี่มันจะร้องไงใจใจยังชุดอะไรเออดาลีเนี่ยแต่ไม่เห็นจะร้องเนี่ยวันนี้แซนน้ำมูกับเราไปยังดิเช้ามัวมาแต่ละวันเลยแต่ละวัน ดูใส่ทำไมยันลูกเด็กของชีเอ้าพี่หลอดูนี่เอาจ้านี่เอาจ้าดูใส่ทำไมตาดีเลยยันนี่ลูกดูไหมนี่นี่อยู่สุดยอดไปเจ้าจับนี่เจ้าจับไปเจ้าจับสิเดี๋ยวใส่นอกันนี่ดูใส่ทำไมตาดีเลยมันดูเผาดีเนี่ยนะครับเชื่อหมอนี่ปานยันนี่นอกันนี่ยันลูกนี่จ้ะเดี๋ยวใจคอลาบิโอป่วยลาวัยสุดป่วยลาตาเดียวเท่าไหร่เราเยอะจ้าคอลาบิโอยันลูกแข็งอยู่นอกันมาชุดเราเบาตัวเราเบี้ยวเลยมาเราคุณเราเวงแข็งเรามาเนาะเฮ้ยเฮ้ยเฮ
ไอ้เลยน้องก็ไม่ไหลเลยวิ่งยาวๆๆแล้วเนื้อทองไหลอยู่อ๋อไปแต่เลยติดต่อไม่ได้ย่าไหลอยู่อ๋อๆไอ้เราใช้น้องก็วิ่งอ๋อยาวๆแล้วเนื้อทองอยู่เลยป่ะย่าไหลล่ะไม่ย่าไหลล่ะแล้วเนื้อว่าสมมาอกุสงนี่กูท่องจ้ะเลยฮะงาไม่ใช่งาตะลุท่องเปิ้นมาย่าๆเลยย่าไหลเนาะย่าๆเลยครับไปเราพูดไหลมั้ยไปๆพูดมา เลี้ยงบ่ซะมั้ยกั่นบ่ซะบ่าเอ้ยจ้ะมาเลี้ยงบ่เนี่ยอ๋อเลี้ยงก็มันนี่ลิลิมิตัสเออกูยิงอ่าตะลีก็ตะมี้เสียเหมียวกูตะมี้ก็กระโดดแล้วบ่ครับพี่